မင်းသားတယောက်ကိုသူ့တချင်းမဆိုဖို့ပိတ်ပင်လိုက်တဲ့ဥပောရှန်နာမည်ကြီးဂီတမိုးတူဥပောရှန်ကသူ့ရဲ့တချင်းတွေကိုခွင့်ပြုချက်မရှိပဲတီဆိုဖြောပြခွင့်ပိတ်ပင်လိုက်တာလည်းဖြစ်ပါတယ်ဂီတမိုးဥပောရှန်ဆိုတာကတော့မင်းသမီးချောရတနာနဲ့တဏ္ဍာဘိုတို့ရဲ့ဖခင်ဖြစ်သလိုစွမ်းစာနေသူရဝင်ထွေးနဲ့အောင်စမှုစားတဲ့နာမည်ကြီးသမင်းသားတွေအတွက်အောင်မြင်တဲ့တချင်းပေါင်းများစွာကိုဖန်တီးပေးတဲ့သူတယောက်လည်းဖြစ်ပါတယ်လက်တလုံးမှာတော့ဥပောရှန်ကသူရေးသားပေးခဲ့တဲ့တချင်းတွေကိုဖယ်ဆက်သဖြင့်မင်းသားမှာခွင့်ပြုချက်မရှိဘဲနဲ့အခကြေးငွေမပါဘဲတီဆိုခွင့်မပြုတော့တာကြောင့်နဲ့ဖောက်ပြန်မှာကဥပဒေအကြောင်းအရာအရေးယူသွားမယ်လို့သတင်းစာကနေတစဉ်တရားဝင်ကြေညာခဲ့ရလည်းဖြစ်ပါတယ်ဒီကိစ္စကတချိန်ကအင်မတန်အဆင်ပြေခဲ့ကြတဲ့ဆရာတော်ရဲ့နှစ်ဦးဖြစ်တဲ့ဥပောရှန်နဲ့ဇမင်းသားအောင်စမှုတို့ကြားကအခြေအနေတွေကြောင့်လို့သုံးသပ်လို့ရပါတယ်။အောင်စမှုနာမည်ကြီးလာစေဖို့ဆရာဖြစ်သူကအောင်လန်းလင်းမွဲ့ပွဲစုံမန်းနဲ့မုံမလင်းမှုရွှေနန်းတော်မှာတရင်မွေးနေပြီးစားတဲ့တခြင်းတွေကိုရေးသားပေးခဲ့ရလည်းဖြစ်ပါတယ်။ဒါပေမဲ့မကြသေးခင်ကဥပောရှန်ရဲ့ဇနီးဖြစ်သူကဆိုရှယ်မီဒီယာပေါ်မှာကျေးဇူးမသိတတ်တဲ့တပည့်တွေအကြောင်းရေးသားလာပြီးနောက်ပိုင်းမှာအခုလိုပိတ်ပင်မှုတွေထပ်ပေါ်လာခဲ့ရလည်းဖြစ်ပါတယ်။အနုပညာလောကမှာမိုဘိုင်းခွင့်ပြဿနာတွေကြီးထွားနေချိန်မှာဥပောရှန်ကသူ့ရဲ့အနုပညာဖန်တီးမှုတွေကိုဥပဒေနဲ့အညီကာကွယ်လိုက်တာဖြစ်သလိုအောင်စမှုနေနဲ့သူ့ရဲ့နာမည်ကျော်သချင်းတွေကိုစင်မြင့်ထက်မှဆက်လက်တည်ဆိုခွင့်ရမှာလားမရတော့ဘူးလားဆိုတာကတော့စောင့်ကြည့်ရအောင်မှာပဲဖြစ်ပါတယ်။ပြည်သက်ကြီးတို့ရောဘယ်လိုမြင်လဲဆိုတာမိမိရဲ့အမြင်လေးကိုခွန်မမရေးသွားပေးခဲ့ကြပါအောင်ရှင်။သူမရဲ့နောက်ဆုံးရောဂါအခြေအနေနဲ့အတူစင်ပေါ်မှာပြပြလာတဲ့စကားတကွန်းကြောင့်ပြည်သက်တွေဝမ်းနေကတနာကယူနာတက်ချင်းကိုခံနေရတဲ့ဝမ်းစုခိုင်တဲ့အဆိုတော်ဝါစုခိုင်တဲ့ကတော့အကြောင်းရင်းတစ်ခုကြောင့်ပြည်သက်တွေတနာကယူနာတက်ချင်းကိုခံနေရပါတယ်။အထူးသဖြင့်သူမရဲ့ခံစားချက်တွေကိုတချင်းဆိုရင်းနဲ့ဖွင့်ချခဲ့ရပြီးမှပြည်သက်တွေကဝါစုခိုင်တဲ့ရဲ့အတွက်ဝမ်းနေကြပါတယ်။ဒါအပြင်ဝါစုခိုင်တဲ့ကသူမတချင်းမဆိုနိုင်တော့တဲ့အခြေအနေတွေကိုမီဒီယာတွေကနေတဆင့်ပြည်သက်တွေကိုအသိပေးလာခဲ့ရလည်းဖြစ်ပါတယ်။ဝါစုခိုင်တဲ့ဟာအားလုံးသိကြတဲ့အတိုင်းပဲနာမည်ကြီးထိတ်တန့်အောင်မြင်နေတဲ့အမျိုးသမီးဆိုတော့တယောက်လည်းဖြစ်ပါတယ်။ဒါပေမဲ့လည်းအခြေရေးမှာတော့ကံမကောင်းခဲ့ပါဘူး။ဝါစုခိုင်တဲ့ကအခုဆိုပြီးတဲ့ချိန်နဲ့လက်ထပ်လိုက်တဲ့မင်းသားဟင်းဝင်းရန်အဆိုတော်အောင်လာနဲ့တရေကြီးအောက်ကမြေတော်အပါအဝင်တော်တော်များများနဲ့ချစ်ချက်ခဲ့ဘူးပေမဲ့တမိုးထားအစ်မခံရဘဲနဲ့လန့်ခွဲခဲ့ရတာများပါတယ်။ဒါကြောင့်ပြည်သက်တွေကဝါစုခိုင်တဲ့ကိုတနာနေကြတာပါ။အခုဆိုရင်တော့ဟင်းဝင်းရန်နဲ့ဆိုပြီးတဲ့ချိန်မင်္ဂလာဆောင်ချိန်ကမင်္ဂလာဆောင်ခွင့်မရခဲ့တဲ့ဝါစုခိုင်တဲ့ကိုတနာနေကြရလဲဖြစ်ပါတယ်။ဝါစုခိုင်တဲ့ဟာဟင်းဝင်းရန်နဲ့တာမကတခြားသောအောင်လာအပါအဝင်ချစ်သူတွေနဲ့လည်းအဆင်မပြေခဲ့ပါဘူး။ဒါကြောင့်ဝိုင်းစုကတယောက်တည်းဖြစ်တတ်နေပါတယ်။ဝါစုခိုင်တဲ့ကစင်ပေါ်မှာသူမကိုဒီဘဝမှာတမိုးထားပြီးတော့ချစ်မဲ့သူမရှိကြောင်းရင်ဖွင့်ပြောဆိုခဲ့ရတဲ့တွေ့ရှိရပါတယ်ရှင်။ဒီအတွက်ကြောင့်လည်းပြည်သက်တွေကတနာနေကြတာပါ။ဝါစုခိုင်တဲ့ကတော့သူမဟာနှာခေါင်းနဲ့လည်ပင်းနားမှာနိုင်ရင်နောက်ပြန်ရှိတဲ့ဝေဒနာကိုခံစားနေရတာကြောင့်ဒါကြောင့်အတန်ဦးလဲထိနေပြီးတော့နောက်ဆိုရင်တချင်းတွေရှုပ်ပွဲတွေကိုမစုံနိုင်တော့ဘဲနဲ့နားရဖို့ရှိနေကြောင်းကိုပြည်သက်တွေကိုအသိပေးပြောဆိုလာခဲ့ရလဲဖြစ်ပါတယ်